ครับเนี่ยตัวเราเนี่ยตัววันคอมพิวเตอร์ฮาร์ดแวร์เน็ตเวิร์กเทรนนิ่งโซลูชั่นเซ็นเตอร์มาจุดสุดบ้านเนี่ยตัวเราเนี่ยมาจุดสุดบ้านครับเนี่ยตัวเราดีเนี่ยเลสเซนต์ตรงนี้เนี่ยที่ตัวเราสั่งสอบวิชาคอมพิวเตอร์สั่งวิชาการเนี่ยขามาเมาส์การ์ดอะเซมบิบิวเนาะเมาส์การ์ดอะเซมบิบิวได้ค่ะที่ตัวเราจงเอาไปเลยอันนี้มีเมาส์การ์ดเนี่ยมาตัวเราต้องตัวเนี่ยส่วนน้อยตัวเลยชิ้นตัวเนี่ยน้อยตัวเลยเนาะเอาตัวเนี่ยปล่อยเอาตัวเลยพี่ๆเลยนี่ตรงนี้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 เนี่ยไอ้เมาส์กาซาลิโอช่วยเนี่ยแค่แค่เลยสั่งสอบวิชาคอมพิวเตอร์การ์ดได้ดูดีมากแค่แค่ใช่ไหมไอ้นี่แค่แค่เลยกูเชิงดูดูที่มาไม่แม้ในพิชิตบุตรด้วยที่ตัวเนี่ยที่เด้งอะไรอ่ะถ้ากูพิมพ์มาดูตัวเนาะดีซะไปแล้วที่เมาส์การ์ดจะจะมุดตัวเนาะบลูรูอะไรบ้างเนาะตัวเกมนี่ไปตัวสุดเกมสวามีพอที่การเราเมาส์เนี่ยเมาส์เนี่ยประมาณต้องจำเป็นจริงๆแล้วเมาส์การ์ดมีตัวอะไรเกมที่สอบเนาะมีอะไรสอบมีอะไรสอบเมาส์การ์ดจำใช่ไหมทำไมเกมกว่าเกมสอบจริงดีใจไหมเป็นแบบนี้ดีใจทำไมจะไปเมาส์การ์ดเราจันทร์เราจันทร์จริงๆเลยสวยเนาะจันทร์เราเรียกที่วินดูมาดับฟอร์ดไปเนี่ยเป็นสอบเวสเวอร์อะไรเนี่ยจันทร์เราลีลามาไหมไอ้เราดีลุลีป่ะจันทร์เราที่ดับสอบมาที่สอบเวลีจันทร์เราก็ชอบกันทุกท่านป่ะအဲတကယ်ဆိုရင်ဒီ software လေးကကျွန်တော်တို့တွေ့ရမှာမဟုတ်ပါဘူးအဲ့တော့အကယ်၍ဒီ software လေးကိုအဲဒီ software လေးကိုကျွန်တော်တို့ကဒီမတွေ့ဘူးပေါ့နော်ကို desktop မှာမတွေ့ဘူးဆိုရင်ကျွန်တော်တို့ဒီဘက်က bevel out down က start menu bar လေးကိုနှိပ်လိုက်ပါပြီးရင် item မှာ type here to select တဲ့မှာ paint paint ဆိုပြီးတော့ရိုက်လိုက်ပါပြီးရင်ခုနကဒီလိုပုံစံလေးနဲ့တူတယ်ဒါလေးပေါ်လာပါမယ်ပြီးရင်အဲ့ဒါလေးကို double click နှိပ်ပြီးဖွင့်လိုက်ပါ maximize လုပ်လိုက်ပါပြန်ဒီဟာလေးကျင်းနေတယ်ဆိုရင်ကျဲခြင်းဒီဘက်တောင်းတော့ပြီးတော့အပေါင်းလေးကိုနှိပ်လိုက်ပါ Okay အဲ့မှာကျွန်တော်တို့ဆက်တောက်ပုံလေးလာဖို့တဲ့ဆက်တောက်ပုံမောက်စကန်နာကျွမ်းအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲအရင်ဆုံးကျွန်တော်တို့ဝါလုံးလေးတွေဝိုင်းအောင်ရေးမယ်ရေးမယ်ဆိုရင်ကျွန်တော်တို့ခဲတံလေးယူလိုက်ပါခဲတံလေးနဲ့ဝါလုံးလေးတွေရေးပါရတယ်ပထမဆုံးမဝိုင်းတဲ့ပြဿနာမရှိဘူးဖြည်းဖြည်းချင်းတောက်ပြီးတော့ဖြည်းဖြည်းချင်းဝါလုံးလေးတွေနော်ဝိုင်းအောင်လို့ရေးပါကျွန်တော်တို့မူဂျူစသတဲ့ချင်းဝါလုံးခဲတံနဲ့ဝါလုံးရေးတယ်ဝိုင်းအောင်ရေးပါဖြည်းဖြည်းနဲ့ဝိုင်းလာပါလိမ့်မယ်โอเคเนาะเกมอ่ะกูอ่ะย้ายနေเนี่ยกระโดดๆဖြစ်သွားလို့เปลี่ยนဖြတ်ခြင်းเลยဆိုအောက်ကခဲပြက်လေးကိုယူလိုက်ပါခဲပြက်လေးနဲ့ဖြတ်ပါခဲပြက်လေးနဲ့ကိုမှားတဲ့နေရာလေးတွေကိုဖြီးပြီးတော့left click လေးကိုဖြီးပြီးတော့ဆက်ရှိလက်ရှင်နဲ့ကျွန်တော်တို့ဖြတ်ပါโอเคကျွန်တော်ရဲ့ကွန်ပျူတာမှာဒါ mouse ပေါ့เนาะ mouse scale ပုံမှာကျွန်တော်တို့အလဲမှာဒီမှာကျွန်တော်တို့ဒီမှာဘိန်းလုံးလေးပါပါတယ်အဲ့ဒါလေးကိုကျွန်တော် scroll wheel လို့ခေါ်ပါတယ် scroll wheel လို့ခေါ်ပါတယ်အဲ့ဒီမှာချမ်းမှာနှိပ်လို့ရတဲ့ဟာလေးပါပါတယ်ဒါလေးကိုကြတော့ကျွန်တော်တို့ left click လို့ခေါ်ပဲဒီဘက်ကကျွန်တော်တို့ဒီဘက်ချမ်းကိုကြတော့ကျွန်တော်တို့ right click လို့ခေါ်ပါတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီဘက်ကိုကျွန်တော်တို့ left click နော်ဒီဘက်ကကြတော့ကျွန်တော်တို့ right click လို့ခေါ်ပါတယ်ဟုတ်ပြီနော်ကျွန်တော်ဒီလိုမျိုးပေါ်လုံးလေးရအဝလုံးလေးဆွဲတဲ့ခါမှာ left click လေးကိုဖြီးပြီးတော့ဒီလိုဆွဲပါနော် left click လေးဖြီးပါမယ်နော် right click ကိုအသိပ်ပြီးတော့မသုံးပါဘူး okay အဲ့တော့ဝလုံးလေးတွေဆွဲလို့ပြီးသွားပြီဆိုရင်ကျွန်တော်တို့โอเคအများကြီးဖြတ်ချင်တယ်ဆိုရင်ဒီမှာ select လေးကိုနှိပ်လိုက်ပါ select လေးကိုဖြတ်ပြီးတော့နှိပ်ပြီးတော့ဒီလေးမှတ်လိုက်ပါပြီးရင် keyboard က delete ဆိုတာလေးနှိပ်လိုက်ပါပြီးရင်ထပ်ပြီးတော့ရေးခြင်းခဲရံလေးကိုယူလိုက်ပါအဲ့တော့ဝါလုံးလေးဝိုင်းဝိုင်းဆိုရင်ကာကြီးရနေပြီးတော့ကျွန်တော်တို့ကာကြီးခါခွေးရနေပြီးတော့ကျွန်တော်တို့ art ရေးပါကာကြီးခါခွေးပြီးသွားပြီဆိုရင် a2 a ရနေပြီးတော့အသေး b သေးလေးတွေရေးကြည့်ပါ a သေး b သေးလေးပြီးသွားပြီဆိုရင် a ကြီး b ကြီးလေးကိုရေးကြည့်ပါဟုတ်ပြီဒီလိုမျိုးပိန့်ဆော့ဝဲလေးနဲ့လေးလာခြင်းအပြင်ကျွန်တော်တို့ရဲ့ mouse ကိုင်းရဲ့ scale တွေကနည်းငယ်တိုးတက်လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့စိုက်ပြီးလေးလာတဲ့အခါမှာအခက်အခဲတွေရှိပါတယ်ကိုလိုချင်တဲ့လိုမျိုးပုံစံလေးတွေမဖြစ်တဲ့အခါမှာစိတ်မညစ်ပါနဲ့ဒီတရားစိတ်ရှိရှိလေးထားပြီးတော့ခဲပြက်လေးနဲ့ကျွန်တော်တို့ပြန်ပြီးတော့ဖြတ်ပါအဲ့တော့ခဲပြက်လေးနဲ့ဖြတ်တာလဲဒါက mouse ကိုင်းနဲ့ဒီသင်ခန်းတာပါပဲနော်အဲကိုလိုချင်တဲ့ပုံစံလေး left click လေးကိုဖြီးပြီးတော့ဖြတ်ပါ okay ဟုတ်ပြီအဲ့တော့အကေကိုယ်အကေဒီလိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာပါတဲ့ game တစ်ခုခုကိုကျွန်တော်တို့ဆော့ပြီးတော့ငါဆော့လို့ရပါတယ်ဟုတ်ပြီနော်အဲဆော့ပြီးပါအဲဆိုရင်တော့ကျွန်တော်တို့ mouse ကိုင်းနဲ့ဒီ mouse key ပေါ့ mouse ကိုင်းနဲ့ sphere တိုးတက်လာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့နောက်ထပ်သင်ခန်းစာလေးတွေကိုထပ်ပြီးလေ့လာဖို့အတွက် like and share လေးလုပ်ထားပေးပါခင်ဗျာ